Hello, alam awak mengelar bahasa ni mana mereka ro tetap dalam perbari. Dalam lalu ni asal aku jawab bahasa. Dalam aga ini Appeton ni tu, mereka mesti lihat pulau sama pada itu aja. Di video ni tu, sangat cuci jawab na. Dalam aga kuku kuku saya dalam aga, di sini pemandu biri, joka jenis, harasi asas adil sah biri, naupio si memang tak biri bahasa. Alau bono takhalil alau jauh dalam sehari si muda si biri, alau masih memilih kamu, akak keli jono kamu jangan. สิทธิ์ที่สี่ยาเลยพอเนาะแต่ละก็ตัวเชนน่าท้องว่าเราใจเด้เอ๋อสิ่งนี้เด็กขาเลยมาแต่ละก็ตัวเชนน่าท้องเลยชีเอแต่ละเลี้ยงใจเนาะยอกาเจเน่ลูกมาไม่ยาวยันเสียงโชว์ลายเลยเชิงสวยเนาะแต่ละก็แต่ชูเลี้ยงแกชูเต็งชูโตเลยเด้เอ็งเดียวเราไม่ใจไปเช่นแต่ละก็ตัวนี้ก็เอ็งมาไว้เอ็งไล่สาระอยู่เชิงจีไรเนี่ยพอเนาะแต่ละก็จะรอปมเมย์ยอกาเจเน่ปีโอฮาราชิเอซาซาริโอปมเมย์ซาบีเร่นาวบินฮิเล่เนี่ยมีตาไปเด้
ပြီးလှပခြင်းနေဆိုရင်တော့ပုံမှန်၄ကျင့်ကန်ဒါမှမဟုတ်အားကစားတစ်ခုခုလုပ်ပြီးပါနော်ဥပမာရေကူးတာမျိုးပဲဖြစ်ဖြစ်ယောဂကျင့်တာမျိုးပဲဖြစ်ဖြစ်ဒါမှမဟုတ်ရင်လေပိုလီဘောကစားတာမျိုးပဲဖြစ်ဖြစ်ကိုပါတနာပါရတစ်ခုခုပေါ့နော်ပြီးရင်ဟာရရှိတဲ့စားစားလေးတွေကိုလည်းစားပေးပါနောက်ပြီးတော့ဆယ်ကျော်တက်ရွယ်စောပိုင်းမှာခဲ့ရတဲ့ဒီအပီဒမစ်စတင်လေးကိုမနက်တိုင်းပုံမှန်တောက
ကျွန်တော်တို့ကလည်းဒီကိုရိုးကိုကာကွယ်ပေးပြီးတော့ဒါလို့လည်းပို့ပြီးလာစီမှာဖြစ်ပါရှင် ဒါထွက်ကားတော့ဘောနော်ဒီမိမိကိုယ်ကိုဖြူစိုက်ခြင်းကမိန်ကလေးအတွက်အရန်ကိုအရေးပါတယ်လို့ထင်ပါတယ်ရှင်ဒီစကင်ကဲလောက်တာမျိုးအက်ဆာဆိုင်းလောက်တာမျိုးတွေမဟုတ်ဘဲနဲ့ကိုယ့်ရဲ့စိတ်ကလေးကိုကြည်လင်အောင်ထားခြင်းကလည်းစိတ်ရောလူရောကျန်းမာရေးအတွက်ကိုအများကြီးထောက်ကူပြုရလို့ထင်ပါတယ်နောက်ပြီးတော့အရက်ရှည်ပြီးလှပခြင်းတို့များအတွက်လည်းဒီအပီဒမစ်လေးကိုစေကျော်သက်ရအစောပိုင်းကလေးကမနက်တို